မင်္ဂလာပါရှင်ရေဒီယိုတန်လန်တိုင်းရဲ့သတင်းထုတ်လွှင့်မှုအစီအစဉ်လေးကိုတင်ဆက်ပေးတော့မှာပါဒီကနေ့2023ခုနှစ်ဇန်နဝါရီလ5ရက်နေ့ကြာတာပရင်းနေ့တက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုတလင်တိုင်းအစီအစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြန်မာစံတော်ချိန်ည9:00နာရီမှာပုံမှန်တင်ဆက်ပေးနေပါရဲ့ရှင်။ကျွန်မဖေကီပါ။ရေဒီယိုတလင်တိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ရေပြူမြို့နယ်မှာစစ်ကောင်စီတပ်အစစ်ဆေးချန်နေတဲ့တဲ့ရင်၊ကြာရင်စိတ်ကြီးမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေတဲ့တဲ့ရင်စေဦးစီကျုပ်အပါအဝင်အရာရှိ၃ဦးလှုပ်ကြံခံရမှု EE လက်ချက်လို ELP ဆွဆွဲတဲ့တဲ့ရင်တရင်ပိတ်ပို့ချက်မှာတော့နိုင်ငံကူးလက်မှတ်ထုတ်ပေးရေးလုပ်ငန်းစဉ်ရန်နာမှုဟာလူငယ်ရေးရဲ့အနာဂတ်ပိတ်ဆို့တားဆီးမှုသာဖြစ်တယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဒီတဲ့ရင်နေနဲ့အတူအားကစားတဲ့ရင်နဲ့နိုင်ငံတကာတဲ့ရင်တွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါတနင်္လာရီတိုင်းဒေသကြီးရေပြူမြို့နယ်မှာဒီရပိုင်းတွင်ဘုံကွဲတာနဲ့ဘုံတွေးရှိမှုတွေဆက်တိုက်ဖြစ်ပေါ်လာပြီးနောက်စစ်ကောင်စီတပ်ကလုံခြုံရေးတင်းကျပ်ပြီးအစစ်ဆေးကျန်းနေတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ4ရက်နေ့ကရေပြူမြို့မှာဇေယျနီနယ်ပုဂောစွန်ကျေးရွာဘက်သွားလမ်းတွေမှာဘုံပောက်ကွဲမှုနှစ်ကြိမ်ဖြစ်ပေါ်ပြီးနောက်စစ်ကောင်စီတပ်ကလုံခြုံရေးတင်းကျပ်ပြီးပိတ်ဆို့ရှာဖွေစစ်ဆေးတာတွေဆက်တိုက်လှုပ်ဆောင်နေတာဖြစ်ပါတယ်ဒါအပြင်ဒီကနေ့ဇန်နဝါရီလ5ရက်နေ့မနေ့10နာရီလောက်မှလည်းရေပြူမြို့အရှိတ်ကန်းနဲ့အနောက်ဘက်ကန်းဆက်သွယ်ထားတဲ့တံတားမှာမိုင်းတွေ့ပြီးနောက်စစ်ကောင်စီတပ်ကတံတားပိတ်ဆို့ပြီးစစ်ဆေးခဲ့တာပါစစ်ကောင်စီတပ်ကတံတားပိတ်ပြီးစစ်ဆေးတာတွေပြုလုပ်ခဲ့တဲ့အတွက်ခရီးသည်နဲ့ရှင်တွေနိုင်ငံကြီးစောင့်ဆိုင်းခဲ့ရတာဖြစ်ပါတယ်ဒေသခံတွေရဲ့အဆိုအရဘုံပောက်ကွဲတာနဲ့ဘုံတွေးရှိမှုတွေဖြစ်ပေါ်လာပြီးနောက်စစ်ကောင်စီတပ်ကမြို့အဝင်ထွက်နေရာတွေအပြင်မြို့အတွင်းမှာကားဆိုင်ကနဲ့လမ်းသွားလမ်းလာပြည်သူတွေကိုတင်းတင်းကြပ်ကြပ်စစ်ဆေးလာတယ်လို့ဆိုပါတယ်။ဒါပေမဲ့ရေဖြူမြို့နယ်အတွင်းဘုံပောက်ကွဲမှုတွေမှာတော့လူထိခိုက်ဒဏ်ရာရရှိမှုမရှိဘူးလို့သိရပါတယ်။ရေဖြူမြို့နယ်မှာစစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီတပ်နဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့တို့ကြားမကြာခဏဆိုသလိုတိုက်ပွဲတွေဖြစ်ပွားနေပါတယ်။ကင်းပြင်းတဲ့ကြာရင်စိတ်ကြီးမြို့နယ်အခြေဆိုင်စစ်ကောင်စီတပ်ရင်း၃ရင်းကို KNLA ပူးပေါင်းတပ်တွေကတပြိုင်တည်းဝင်ရောက်စီးနှင်းတိုက်ခိုက်ပြီးနောက်ဒီနေ့ဇန်နဝါရီလ5ရက်နေ့ထိတိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့ပူးပေါင်းတပ်နဲ့ဒေသခံတွေကတာလွန်တိုင်းကိုပြောပါရယ်ကြာရင်စိတ်ကြီးမြို့နယ်အခြေဆိုင်စစ်ကောင်စီခြေလျင်တပ်ရင်းခလာရ283ခလာရ284ခလာရ32တပ်ရင်းတွေကိုပြီးခဲ့တဲ့ဇန်နဝါရီလ4ရက်နေ့မနက်ပိုင်းကစပြီးကရင်မျိုးသားလူမျိုးရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့ကတပြိုင်တည်းဝင်ရောက်စီးနှင်းတိုက်ခိုက်ခဲ့တာပါအဲ့ဒီစီးနှင်းတိုက်ခိုက်မှုမှာအထိနာနေတဲ့စစ်ကောင်စီတပ်ဟာဒီနေ့မှလည်းလေကြောင်းနဲ့အကြိမ်ပေါင်းများစွာတိုက်ခိုက်မှုထပ်မံလှုပ်ဆောင်လာသလို KNU တပ်မဟာ6ခရိုင်ရုံးကိုလည်းဘုံကျဲတိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့ပြီးထိခိုက်ပျက်စီးမှုအခြေအနေကိုတော့မသိရသေးပါဘူးKNLA သတင်းရင်းမြစ်တွေအရကြာရင်စိတ်ကြီးတိုက်ပွဲမှာစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုများပြားနေပြီး KNLA ပူးပေါင်းတပ်ဖက်ကလည်းထိခိုက်သေးဆုံးတာတွေရှိနေတယ်လို့ဆိုပါတယ်။ဒါပေမဲ့နှစ်ဖက်တိုက်ပွဲအတွင်းထိခိုက်ကြဆုံးမှုအခြေအနေနဲ့ပတ်သက်ပြီးကရင်မျိုးသားစီယုံ KNU ကတစုံတရာထုတ်ပြန်တာမရှိသေးပါဘူး။စစ်ကောင်စီကတော့ကြာရင်စိတ်ကြီးတိုက်ပွဲဟာ KNLA ပူးပေါင်းတပ်ကအလင်းငိုက်ဝင်ရောက်တိုက်ခိုက်မှုအပေါ်စစ်တပ်ဘက်ကပြန်လည်ခုခံနိုင်ခဲ့တဲ့အတွက်ပူးပေါင်းတပ်ကအထိခိုက်အကြဆုံးများစွာနဲ့ပြန်ဆုတ်သွားတယ်လို့ထုတ်ပြန်ထားပါတယ်။ကြာရင်စိတ်ကြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အရက်သားပြည်သူ၄ဦးထံမှနေထိခိုက်ဒဏ်ရာရရှိထားသလိုဒေသခံအများစုကတော့နေအိမ်တွင်ပုန်းခိုနေထိုင်နေရတယ်လို့သိရပါတယ်။ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ဘိုးအလုံးမှုဆောင်ကော်မတီဝင်ရခိုင်ပြည်လွတ်မြောက်ရေးတပ်မတော် ALA ရဲ့စစ်ဦးစီးချုပ်ဘိုးချုပ်ခိုင်ဆိုးမြအပါအဝင်အရာရှိ၃ဦးလှုပ်ကြံခံရမှုဟာရခိုင်တပ်တော် ULA AA လက်ချက်ဖြစ်တယ်လို့ ALP ကဆွဆွဲလိုက်ပါတယ်ဒီသတင်းအပြည့်အစုံကိုချီလီကတင်ဆက်ပေးထားပါတယ်
ဇန်နဝါရီလ၄ရက်နေ့ကစေဦးစီးချုပ်ဗိုလ်ချုပ်ခိုင်စိုးမြအပါအဝင်အရာရှိ၃ဦးတို့ဟာမနက်၈နာရီခွဲလောက်မှစစ်တွေမြို့ပေါ်ကားနဲ့တွားနေချိန်ရခိုင်မြို့သားအဖွဲ့ချုပ်ယူအယ်အေရခိုင်တပ်တော်အေအေကအစမ်းဖက်လုံးကျန်တဲ့အတွက်စီလာတဲ့ကားပေါ်မှာတနက်တန်ရီနဲ့ကွယ်လွန်ခဲ့ရတယ်လို့ရခိုင်ပြည်လူမျိုးရေးပါတီ ဇန်နဝါရီလ၅ရက်နေ့မှာထုတ်ပြန်ပါတယ်စစ်ဦးစီးချုပ်ဗိုလ်ချုပ်ခိုင်စိုးမြအပါအဝင်အရာရှိ၃ဦးလုံခြံခံရမှုအပေါ်ရခိုင်ပြည်လူမျိုးရေးပါတီ ALP ဒုတိယဥက္ကဋ္ဌဒေါ်စောမြရာဇာလင်းကအခုလိုပဲတုံ့ပြန်လိုက်ပါတယ်သတင်းဌာနတွေကမေးသမျှကိုစကားသုံးခွန့်ပဲပြောပါတယ်သုံးခွန့်နဲ့ပြောတယ်ဆိုတော့နံပါတ်၁ကတော့တိုက်ရှင်လို့လာတတ်တယ်စလုတ်တည်သွားတယ်ရခိုင်ပြည်လူမျိုးရေး
ပါတယ်ခေါင်းဆောင်တွေအတွက်ကိုဝင်းနေရှင်အထင်မှတ်ဖြစ်ခုနှစ်ရက်ကိုတတ်မှတ်ထားတယ်အပြီးလို့ရှိရင်ခုနှစ်ရက်တတ်မှတ်ထားပြီးတော့ဟိုအလံတဝက်ကိုလွှင့်ထူထားပါတယ်အနည်းရောင်အလံကိုအပေါ်မှာတင်ထားပါတယ်ဒါကလွေးလို့ရှိရင်ဘာမှလည်းမပြောသေးပါဘူး ALPရဲ့ထုတ်ပြန်စာမှာတော့ယူအယ်အေကမိမိတို့ပါတီတက်မတော်ကခေါင်းဆောင်တွေပါတီဝင်တွေနဲ့တပ်ဖွဲ့ဝင်တွေကိုဖမ်းဆီးနှိပ်စက်တာလုံခြံတပ်ဖြတ်တာတွေကိုပြုလုပ်နေတာတမကရခိုင်နိုင်ငံရေးပါတီကခေါင်းဆောင်တွေပါတီဝင်တွေအပြစ်မဲ့ရဟန်းတံငါတွေနဲ့ပြည်သူတွေကိုပါမချမ်းဥပဒေမဲ့ဖမ်းဆီးနှိပ်စက်တာလုံခြံတပ်ဖြတ်တာတွေကိုဇက်တိုက်ပြုလုပ်နေတာတွေအတွက်တရားမျှတမှုရှိအောင်ဆော
ALP ye suswe to bian zhe po. Shakhain tato ee ye pyo khun ya u khain du kha gu tan luen tai nga tong zheng tem ne sat tue ghe bhi me le sa a tue miya shi ghe babu. Shakhain bhi lumyao ye paati ALP ha na thong sang a gu ne auto ba la ma ta na ngalong pika tai khai mu ye se ye tbo du sa jau NCA go ye to ta re ta yin ta le ne kain pwe zi pya pa re. နောက်ထောင်းနှစ်ဆက်တစ်ခုနဲ့စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းနောက်ထောင်းနှစ်ဆက်နှစ်ခုနဲ့ဧပြီလမှာစစ်ကောင်းဆောင်ပူဇော်မှုကြီးမင်းအွန်လိုင်းစတင်ဖိတ်ခေါ်ခဲ့တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ကနှစ်ကြိမ်တိတိတက်ရောက်ဆွေးနွေးခဲ့ပြီးနောက်ထောင်းနှစ်ဆက်နှစ်ခုနဲ့နောက်မိုင်းမှာတော့တတိယအကြိမ်အဖြစ်တက်ရောက်ဆွေးနွေးထားပါတယ်။သတင်းပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။နိုင်ငံတော်ဝန်ရှိ နိုင်ငံကူးလက်မှတ်ထုတ်ပေးရုံတွေမှာလက်မှတ်ထုတ်ပေးလုပ်ငန်းရှင်တွေကိုရဲအကန့်အသတ်ရှိရန်နာကြောင်းစစ်ကောင်စီကြေညာမှုဟာလူငယ်ရေးရဲ့အနာဂတ်ပိတ်ဆို့တားဆီးမှုဖြစ်တယ်လို့ဝိုင်းရင်နိုင်ငံရေးလှလာသုံးသက်သူတွေနဲ့လူငယ်တွေကဝေဖန်လိုက်ပါတယ်။ဒီအကြောင်းပြေဆုံးကိုတော့မြရမုံကတင်ဆက်ပေးထားပါတယ်ရှင်။ အနာဒိတ်စစ်ကောင်စီဟာနိုင်ငံတော်အမှရှိတဲ့နိုင်ငံကူးလက်မှတ်ထုတ်ပေးရုံတွေမှာကွန်ပျူတာစနစ်အဆင့်မြင့်တင်မဲ့ဆိုတဲ့အကြောင်းပြချက်နဲ့လက်မှတ်ထုတ်ပေးရင်လုပ်ငန်းတွေကိုရန်ကန့်သတ်မှုရှိရန်နာကြောင်းဇန်နဝါရီ၂ရက်နေ့မှာထုတ်ပြန်ကြေညာလာတာဖြစ်ပါတယ်။ဒါပေမဲ့စစ်ကောင်စီကနိုင်ငံကူးလက်မှတ်ထုတ်ပေးရုံငန်းစဉ်နေကိုဘယ်အချိန်ပဲကာလမှာပြန်လည်စတင်မလဲဆိုတာ
ก็ต้องตัดตามอ่ะสักก็สั่นนี่เลยที่พิซซ่ากูชิมอยู่ทุกคู่ด่ากันตัดทะเลเมนูที่มาเฮ้ยเรากูดูยี่สิบกันตัดทายเนาะที่สิ่งของสิ่งตัวก็เราเนี่ยยี่สิบวันนี้สิ่งจะเดือดร้อนจงรันเนี่ยเนี่ยจะเราอยู่สบายเนาะแต่ก็ดีลุงอาหารดีลุงไปเป็นไรจีน่ะลุงเรียนน่ะก็กูไปสุดดัชพีอาอยากได้ด้วย เอร่าฮะปกเว้นมุดคุยอยู่มุดตัวไหนเนี่ยจะเอาดอกมีนะถ้าเป็นสิ่งของสิ่งอ่ะคุณลุงนายงานกูเล่ามาทบไปลงงานเสียชนะมุฮะลูกคุยชอบพามุดพี่บีปมมุสวาเดจะเจอสิ่งนั้นพี่เดลูอุตันสุนายงาทบยาวาเลยลุงเอจอยจ้าจะอุกาเลยนายงานกูเล่ามาทบไปลงงานเสียชนะไล่เดจ้วยซีเซนท่าเดลงงานเสียอารมณ์พี่สิตัวบีพี่เจ้าเนี่ยคุณลุงยังหามยามานายงาโอ้ยมีอะไรอยากให้ยามานายงาโอ้ยมีอะไรอยากให้ยามานายงาโอ้ยมีอะไรอยากให้ยามานายงาโอ้ยมี
ဟုတ်ပါအမောင်ကြပါတာပဲလေစီစဉ်ထားတဲ့ပလန်တွေမှာဖြစ်တော့ဒီသူတို့အောက်ကိုပြန်ဆွဲသိမ်းလိုက်တာဖြစ်တဲ့အတွက်ကပထမဆုံးတော့မျှော်လင့်ထားတဲ့ဟာရအားလုံးကပျက်စီးရတာပေါ့လေဒီပတ်စပို့တွေကိုအဲ့လိုမျိုးပြည်ပင်လက်ကဒီမြန်မာနိုင်ငံကိုမှာချိတဲ့လူတွေလူငယ်တွေကိုသူတို့ကသူတို့လက်အောက်ကိုပူပေါင်းပါဝင်ဖို့အတွက်ကိုတသက်လုပ်တဲ့လူငယ်နေပေါ့နော်အဲ့ဒီလိုလှုပ်ရှားပြမြန်မာ
Pongsan Miu, Pilaan Lu, Tudu Wa Pandini Dhe Dung Yen. Siangong Miu, Siangong Miu, Ne Samu Dhe Lama Bo Ma Shi Dhe, Lama Yabu Tuayao Tansi Khele Dure, Daya Wenjian Shi Khebi, Adi Lure Go Xiong Wenan Dhe Chone, Long Choyin Yutare Yere Ga, Inbiang Khaing Khele Lule Diya Waare. Nangan cha tuk do tuk kuma chong tre yao po luk sao nire lunga tuk uka le, nangan gu lama tuk pe lungan se shena lai mu jao, jen ni ta re ngui ji ne chen song shou mu re amyaa ji pipo si re lu piyo ba re. Tu yu bai ya ro, ro de sao niya re, wa du do cha ne ya wana, di ba su lo gu, di ya ya ma ve cha se ne sa toa ma hai shi ya re, ero di ma, yu wa di ya, ro di ya te chen, เนี่ยมันต้องไหนมันจะรู้จะจะอีพี่นี่มันส่วนว่าตัวเราสาวมาเข้าใจสิเนี่ยบางทีที่พี่ว่าตัวเราบางทีตัวนั้นตัวว่าที่พี่สาวเนี่ยเราแค่รู้เข้าใจสิเนี่ยนะนั่งกูเล่ามาทบไปลงงานสิเนี่ยไปเช่นไปกาลามาเปล่าเลยสาวเดี๋ยวมือชิมเลยสุราเช่นนี้เนี่ยปัตตาบีนั่งกูเล่ามาทบไปยังว่าตั้งรุ่นได้ไหมฟงเนี่ยสุดท้ายเข้าไปไหมฟงแล้วเข้าไปจาราไม่ใช่เปล่า ไทยในงานชิมามิโอยามากองเสวยงงานเลยในงานกุลเมตตาดันโตเมลงานเสงอคิดได้ยานาทามิโลดิ้งเนสันวายงานยานิมาทบยามาเลยช่วยพียงตัวลานิทันจินสายาในงานกาอพยศิอายุอเมย์ในท่านนั้นนักคนเอเชียนคันสายามีมาในงานมากกว่าเกย์ยกันเลยอนาเตมีนาวไปในงานยินเนสิวายมาดิ้งยิ้มหัวใจตลาดเลี้ยงยามาในงานตาลีดาวนิบาปีบ้าโกปงเซมิโอส่วนเนี่ยทุกคนนิจาร์เลย พี่แค่ได้ดีเซมาหน้าใสเชียร์นี่มาทบยันทาวาเลยอาณาเต็งเซลสุภาและด้วยใจเนียนเนียนสุนิมุรีสละกางเทพอบุเนปีดูเรลูลาเร่ทาวระเนียนเนียนยาชิบุสุบีนัทองนัสเซตองกุเนซานาวาอิลาเตียนิกาเน ดีเซมาล่ากงทีตั้งแต่ปีแค่ได้ขายมุยเซจังปีแค่ได้ดีเซมาล่าต้องเสียเงินมาทบยันลาวาเร่ถ้าเป็นสกังสังเย่นั่นแต่กูไม่กลัวมาเลยนั่นท่องนั่นเสียต้องกูเนี่ยฮะเนี่ยยังยังเนี่ยพ่อมีอีกด้วยสาบิวเร่เนี่ยจะเนี่ยพี่เจ้าเนี่ยแต่นายงานลงจ้าเลมิชิช่วยกับเพื่อจิมป้าตัวเมลูพิอสูลาวาเร่ถ้าจังเซลสูปะกะตั้งแต่ปีเยสเซจังเชียร์มุฮะเนี่ยเป็นเชนี่เนี่ยเปล่าที่กว่าชานี่เลย เสื้อสูทจูบันนี่เลยช่วยกับเพื่อนกันอยู่และด้วยพลานายมาละนั่นท่องนั่นเสื้อต้องหาหน่วยอุดรเลยด้วยเปล่าที่ยี่จีเลยที่เชนี่เนี่ยเป็นตัวปีจังตาจำรอเอบีเอสดีเอพอหูสังคมที่เว้ยเย็บบ่สลายย้อนกูอัตกะสัตว์เอ็มมี่มีนทาวาร์เองยังส่งสกังสีกาลงจงยี่เนี่ยอุชอยี่สัญญายันยันดีกูนักเสียที่ป่าตะไคร่เชิงกันเลยยี่แต่มาดูยี่สี่ยี่สัญญาลูกชายมูดีกูแต่ท่องนั่นเสื้อต้องตั้งเนี่ยลงกูอภิเษกยี่เสียเดือดลูกจีนยันดีอภิเษกไปลูม
เนาะอะไรก็เลยพี่รอเสียงลูกชายมือเด็กกูนัทท้องนั่งสตองมาอยากทำอะไรลูกโอ้สุดยอดทำไม่เสียชีวะเลยเนาะกูเลี้ยงชีวะเนาะสกายฮัลโหลมาคุยป่าวเองแต่นั่งลงมาพี่นี่เนี่ยได้ไปเลยก็ตัวก็ตัวใต้นี่ลูกพี่ป่าเลยเนาะจันนรุลูดูก็ตัวเองสกามือเด็กกูโอ้คู่กันกากรีนับพี่เด็กเนาะไอ้เจ้าคู่กูจันนรุคู่กันกากรีนับพี่ป่าเลยไอ้เจ้านัทท้องนั่งเส้นนี่แต่เนี่ยลงมาจันนรุพี่สุดท้ายได้ไปมาแต่เนาะได้ยังจันนรุลูกอาจจะจันนร
chain ma. Another corner tenne, general lemma matura, and see lemma matura, general ear in a type with it, Piano, she's an chin shibar. No, I know two bagano, pick and yes, he tied with your eh, no, I know two car la tie looped, no general name me to la looped, no, I know and see eh, Sajo Yasu, general chutin, chanjama pite, no, dame, I didn't see me see cani along with eh, two galena jimishi pite, no, that's how general tie with it, pite, general qua, toya, chucho, general tiny net type with him hobo. Pido se consanga, tangalo, chala machine, recall where chimbame, time you go mula, a chini, dine in chance, it was sound yanni, hello, Joso Muga, Latuine Balumia, Pachamudi, Shinimele, don't that pay bow. Good is Gariga, Sitapasaga, Amina Lulu, who Gianni is Gari, Chitaja, a general to the Unibi Pipare,
Bajang leh soro, apa itu mew, lot mew, pilih lop cipane. Tadi je ni, soa soan kerja betul le. Ada megun siapa le? Lah seta kapi cipane. Agak lor pama je ni jang orang jual ni barang soro. Tu sekarang sih nama ni pilih le, ada jizi apa pilih barang. No, kalau juga begitu, jangan jangan lor dini nengen ini ni awam. Pada lah mulai ulur cipane. Tadi cipane. Nada kuar lor demokrasi biasa kita duga. Demokrasi federal bidang juga di sana soro. Oh, dengan atau leh jizi agak ni lelu. เมียนมาเลยนอกจากกูก็เสียงสั่งพี่เรื่องพุ่มยูยีรู้ยินเชียงยีรู้สุดาเลสีพี่ปนีเรนั่งยีพี่ตนาอาจจะเตะกูจีเอ็นดีเก็บไอ้สามยูสีเดนเดนนี่รู้มีมีดละที่ผมมาบลูต้องเตะพัดเลยตัวเมืองเนี่ยมาพี่ตัวเรนพุ่มยูจุดเตะเนี่ยยินเชียงยีสุดาอะกูมีอัตันด้วยเลี้ยงบ่งตันด้วยปีเดือนสิบเอ็ดช่วงนี้กูพี่ร้าละอะไรมีจะพี่ปะเลย นอกจากเราเอาเช่นมาบาร์เรียพี่นี่เลยสุดาจันทร์ที่เนี่ยดูที่ชาติบุญมีอะไรจันทร์เนี่ยอ่ะกูส่วนยังยังคนหลังตายมาโอ้เอเจนกูยายมุ่งมาตายเลยนะไอ้รอยยัดเจ้าตัวลูกสูบีรอลูกที่กูง่ายจะเอาเลยนะไอ้รอยถ้าก้าบ่าวพี่เลยสุดาโอ้ลูดูมาลงจมูกมีชีวิตสุดาโอ้พี่นี่รับเช่นเดียร์ไอ้รอยลูดูบ่าวลงจมูกตอนนี้ยังเป็นพี่ยังยืนลูดาบ่าวลงจมูกมีชีวิตยังยังสามพี่มุ่งเลยจันทร์ที่เนี่ยพี่รู้มีอะไรจันทร์เนี่ยมาเลย นั่นสูงนี่เนี่ยนั่นทั้งนั้นสตองคุณเนี่ยฮะหรืออุตส่าห์เนี่ยจะเปล่าที่ยี่จีเลยที่ผมมาถ้าบอกว่าไม่ใช่เปล่าเปล่าไปว่าโอ้นั่นทั้งนั้นสตองก็รอจันทร์รู้ด้วยยี่จีเนี่ยเนี่ยรู้จันทร์มีมาเลยจันทร์รู้เอียนสุดเลยคือเสียหน้าเช่นเสียงเนี่ยช่วงนี้จะเปล่าเนาะจูซานี่จะเปล่าเลยสุดท้ายก็รอนั่นทั้งนั้นสตองอยู่กับเพื่อนเนี่ยตัวยังไงจะเดี๋ยวพิเศษมุจูซานี่เนี่ยด่าเลยจันทร์รู้ไอ้นั่นทั้งนั้นสตองก็ฮ
နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ IS အဖွဲ့ခိုးအောင်နေတဲ့နေရာတွေကိုတာလီဘန်တွေကဝင်ရောက်စီးနင်းတိုက်ခိုက်မှုအတွင်းလူ၈ဦးသေဆုံးခဲ့ပါတယ်။ဒီသတင်းအပြည့်အစုံကိုအာသကတင်ဆက်ပေးထားပါတယ်။အာဖဂန်နစ္စတန်ရှိ IS အဖွဲ့တွေခိုးအောင်ရနေရာတွေကိုဝင်ရောက်စီးနင်းတိုက်ခိုက်မှုအတွင်းလူ၈ဦးသေဆုံးပြီး9ဦးကိုဖမ်းဆီးထားတယ်လို့တာလီဘန်တို့ကဒီဇင်ဘာလ9ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။တာလီဘန်တွေဟာအာဖဂန်နစ္စတန်ရှိတိုက်ခိုက်ရေးသမားတွေနဲ့ထောက်ခံအားပေးသူတွေကိုစီးယုံဖို့ကြိုးပမ်းနေတဲ့အစွန်ရောက်အဖွဲ့ကိုကာလာရှေချာတိုက်ခိုက်နေနေလျက်ရှိနေတာပါ။ဒီအဖွဲ့ဝင်တွေဟာတရုတ်တွေတဲတဲ့ဟိုတယ်ကိုတိုက်ခိုက်ရမှာအထူးအခက်အခဲတွေပါဝင်ခဲ့ပြီးပြည်ပက ISKP ရဲ့အဖွဲ့ဝင်တွေအာဖဂန်နစ္စတန်ကိုလာဖို့လမ်းခင်းတဲ့သူတွေဖြစ်တယ်လို့တာလီဘန်ပြောခွင့်ရပုဂ္ဂိုလ်မစ္စတာမူဂျာဟစ်ကလူမှုကွန်ရက်ဆိုင်မျက်နှာမှာပြောကြားခဲ့ပါတယ်။လက်နက်နဲ့ဖောက်ခွဲရေးပစ္စည်းတွေအများအပြားကိုလုံခြုံရေးတပ်ဖွဲ့တွေကတင်းစီထားပြီးဖြစ်တယ်လို့ဆက်လက်ပြောကြားခဲ့ပါတယ်။ကာဘူးမြို့လယ်ရှိဟိုတယ်တစ်ခုမှာတရုတ်နိုင်ငံသား၅ဦးပြင်းထန်စွာဒဏ်ရာရရှိခဲ့တဲ့တနက်ပစ်ခတ်မှုနဲ့ဘဝဲတိုက်ခိုက်မှုဖြစ်စဉ်ကိုရည်ညွှန်းပြီးမစ္စတာမူဂျာဟစ်ကပြောခဲ့တာပါ။တာလီဘန်ရဲ့အာဏာရလာပြီးနောက်နိုင်ငံတွင်းတရုတ်တို့ရဲ့အကျိုးစီးပွားကိုပထမဆုံးတော့တိုက်ခိုက်မှုဖြစ်တယ်လို့ IS အဖွဲ့ကဒီဇင်ဘာလ၁၇ရက်နေ့မှာကြေညာခဲ့ပါတယ်။ဒီအကြမ်းဖက်တိုက်ခိုက်မှုရဲ့တဘောတဘာဝကဆက်ဆုပ်ရုံရှာဖွယ်ကောင်းပြီးတရုတ်ဘက်ကအလွန်တုန်လှုပ်သွားပါတယ်လို့အဲ့ဒီအချိန်ကတရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ကဆိုပါတယ်တိုက်ခိုက်မှုဖြစ်ပွားချိန်မှာတရုတ်နိုင်ငံသားအယောက်30ကျော်ဟာဟိုတယ်ထဲမှာရှိနေကြောင်းကာဘူးမြို့ရှိ Chinatown စီးပွားရေးလုပ်ငန်းစုရဲ့အကြီးအကဲနဲ့အာဖဂန်နစ္စတန်ရှိတရုတ်စီးပွားရေးလုပ်ငန်းရှင်တဦးဖြစ်သူယူမင်ဟူကပြောပါတယ်သူတို့ထဲက9ဦးကအရေးပေါ်ဆေးရုံမှာ ICU မှာနေရပြီး14ဦးလောက်ကအပေါ်ယံဒဏ်ရာတွေရခဲ့တယ်လို့တိုက်ခိုက်မှုအပြီးမှာသူကပြောကြားခဲ့တာပါတခါအာကစားသတင်းအနေနဲ့ကတော့အန်နာစာတင်းရဲ့ပွဲစဉ်နှစ်ပွဲဆီရိုနာໂດလွဲချော်မဲ့အကြောင်းကိုတင်ဆက်ပေးပါမယ်ခင်ဗျာပေါ်တူဂီဝိုင်းရဲ့တိုက်စင်မှုဆီရိုနာໂດဟာမန်ယူတင်းမှာရှိစဉ်ပွဲပယ်ပြစ်ဒဏ်ချမှတ်ခံရလာကြောင်းအန်နာစာတင်းရဲ့ပွဲစဉ်နှစ်ပွဲကိုလွဲချော်ရဖို့ရှိနေတယ်လို့သိရပါတယ်အသက်38နှစ်ရွယ်တိုက်စင်မှုဆီရိုနာໂດဟာမန်ယူတင်းမှာရှိစဉ်အေဗာရန်နဲ့ကစားခဲ့တဲ့ပွဲစဉ်မှာအသက်14နှစ်ရွယ်ကလင်းငယ်တဦးရဲ့ဖုံးကိုလက်နဲ့ပုတ်ချခဲ့တဲ့အတွက်အင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကနေဒံငွေပေါင်9000နဲ့ပွဲပယ်ပြစ်ဒဏ်2ပွဲချမှတ်ထားတာဖြစ်ပါတယ်။ဒါကြောင့်ဆီရိုနာໂດဟာအန်နာစာတင်ဒီနေ့ည9နာရီခွဲမှာကစားမဲ့ ADA နဲ့ပွဲစဉ်ပြင်လာမယ့်ဇန်နဝါရီလ15ရက်နေ့မှာကစားမဲ့အရှာဘတ်တင်းတို့နဲ့ပွဲစဉ်တွေကိုလွဲချော်ရမှာဖြစ်ပါတယ်။ဆီရိုနာໂດဟာဆော်ဒီကလပ်အန်နာစာတင်းနဲ့2025ခုနှစ်ဂျွန်လထိတက်တန်းရှိတဲ့စာချုပ်တရက်ကိုပူပူနွေနွေချုပ်ဆိုထားသလိုမနေ့တုန်းကအတင်းနဲ့မိတ်ဆက်ပွဲပြုလုပ်ထားပါတယ်။အန်နာစာတင်းနဲ့ချုပ်ဆိုထားတဲ့စာချုပ်ရောက်ဆီရိုနာໂດဟာတနှစ်လှစပေါင်183သန်းနီးရရှိမှာဖြစ်ပြီးကမ္ဘာဘောလုံးသမိုင်းတစ်ချောင်းမှာလှစအများဆုံးရကစားသမားအဖြစ်မှတ်တမ်းဝင်သွားခဲ့ပါတယ်။အန်နာစာတင်းဟာ DRD Sorry Pro League မှာပွဲပေါင်း11ပွဲကစားပြီးရမှတ်26မှတ်နဲ့အဆစ်တင်နေရာမှာရပ်တည်နေတာဖြစ်ပါတယ်။
တလွန်တိုင်းရဲ့နောက်ဆုံးရသတင်းလေးနဲ့အတူအခစားသတင်းလေးနဲ့နိုင်ငံတကာသတင်းလေးကိုနားဆင်ခဲ့ကြရတာပါရေဒီယိုတလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00မှနားတော်တာဆင်နိုင်ပါတယ်တလွန်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook Telegram Instagram Twitter နဲ့တလွန်တိုင်းရဲ့ website စာမျက်နှာနဲ့တလွန်တိုင်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရေဒီယိုတလွင်တိုင်းရဲ့သတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်